မင်္ဂလာပါရှင်မင်္ဂလာပါသတင်းစာဘောဖက်ဆရာများစီစဉ်ရနေကြိုဆိုပါရစေဒီကနေ့မေလ9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေထဲကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုဖတ်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ကျွန်မစုစုတင်နဲ့အတူကျွန်မသူစားလင်းတို့ကနေဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအမဒီကနေ့ပေါ့နော်မျက်နှာဖုံးတွေပါတယ်ထူရှာလေးပြောပြပေးပါအောင်ရှင်ဟုတ်ကဲ့ရှင်ဒီနေ့ထွက်တက်ဒီသတင်းစာတွေရဲ့မျက်နှာဖုံးသတင်းတွေရွေးချယ်ထားဆိုတဲ့ဒီပထမဆုံးအနေနဲ့ဖတ်ပြပေးချင်တာကဒီမြန်မာတိုင်းနှစ်စဉ်သတင်းစာမှာပါတဲ့သတင်းလေးပါဘင်္ဂလားဒေ့ရှ်လေရင်နဲ့ရန်ကုန်လေစိတ်အစင်မှာပြေးလန်းချော်တဲ့တောင်မှန်နှစ်ဖက်တူလေမှုပါဝင်လေဦးတရားရတဲ့ဒါတော့မနေ့ကညနေပိုင်း6နာရီကျော်ကနေဖြစ်သွားတဲ့သတင်းလေးပါဒီဟာနဲ့ပတ်သက်ပြီးတော့လည်းနောက်ကြရင်သတင်းပြည်စုံကိုဖတ်ပြပေးဖို့ရှိပါရှင်နောက်ထပ်ဒီသတင်းတစ်ပုတ်အနေနဲ့ကတော့ဒီ Daily Lemon မှာပါတဲ့သတင်းလေးပါလူငင်းချမ်းသာခွင့်တန်းတူမရရှိတာကြောင့်နဲ့စကိုင်းတိုင်းဒေသကြီးမှာရှိတဲ့ကလေးမော်လိုက်ကျင်းတောင်နဲ့ရွှေဘိုကျင်းတောင်နဲ့ကင်းပီနယ်ဖန်ကျင်းတောင်တို့မှာတဲ့စုပူမှုတွေဖြစ်ပွားခဲ့ပါတယ်တဲ့ဒါတော့ဒီမြမနှစ်သက်ကူနောက်ပိုင်းမှာတော့ဒီတမရကနေပြီးတော့တတိယအကြိမ်ဒါကျင်းသားတွေကိုလူငင်းချမ်းသာခွင့်ပေးတဲ့အချိန်မှာဒါ6000ကျော်ပေါ့နော်ဒါတရားမျှဒဏ်မှုရှိဘူးဆိုပြီးတော့ဒါကျင်းတော်တွေကနေပြီးဆန္ဒပြပြလက်ရှိမှာလည်းဒီနှစ်သက်ကူကာလပြီးပေါ့3ကြိမ်မြောက်ကျင်းသားတွေကဆိုရင်ဒါအကျင်းသားပေါင်း2300ကျော်လွှတ်ပေးပြီလို့လည်းသတင်းတွေမှာရေးသားထားပါတယ်ဟုတ်ကဲ့ပါနောက်တစ်ဒီသတင်းတစ်ပုတ်အနေနဲ့ကဒီ7 day နှစ်စဉ်သတင်းသားမှာပါတဲ့သတင်းလေးပါမြန်မာနိုင်ငံအထက်ပိုင်းမှာတဲ့မိုးမရွာမချင်းလျှက်စစ်မီပြတ်တောက်နေအောင်ပဲဆိုတဲ့သတင်းဒါတော့အရှိစရာပါပဲလက်ရှိမှာဆိုလဲဒီရန်ကုန်မြို့မှာကဒီလျှက်စစ်မီပြတ်တောက်တာတွေကဖြစ်ပေါ်နေရပါလျှက်စစ်မီကဒါသူအချိန်နဲ့မြို့နယ်လိုက်အချိန်နဲ့ပေးမယ်လို့ဒါပြောထားပေမဲ့လဲဒါတော့ပြတ်တာကတော့အချိန်မမှန်ဘူးပေါ့နော်အချိန်စရာတွေထုတ်ပေးထားတာပေါ့ဒီမြို့နယ်ကပေးအချိန်ပေးအချိန်မှပြတ်မယ်ဆိုပြီးတော့အဲ့လိုအချိန်စရာတွေထုတ်ပေးထားပေမဲ့ကိုပြတ်မယ့်အချိန်မှကျတော့မပြတ်ဘူးပေါ့နော်ပြတ်မယ့်အချိန်မှကပြတ်နေတယ်ဆိုတော့တချို့ကဒါထမင်းဆက်ဖို့ပေါ့နော်ဆက်ဖို့လုပ်ငန်းတွေလုပ်တဲ့ခါမှလည်းဒါအခက်အခဲတွေဖြစ်မှာပေါ့နော်ဒီမီးပြတ်တာကြောင့်လဲဒါရင်းနှီးမြှုပ်နှံမှုတွေမလာဘူးဆိုပြီးတော့တချို့စီးပွားရေးလုပ်ငန်းရှင်တွေကပြောထားတာတွေလည်းရှိပါတယ်ရှင်ဟုတ်ကဲ့ပါရှင်အဲမျက်နှာဖုံးတွေပြောပြပြီးတဲ့နောက်ပိုင်းမှာပေါ့နော်သတင်းအပေါ်လေးတခုကိုဖတ်ပြပေးပါမယ်ဒီကနေ့မှာတော့ဒီစံတော်ရှင်မှာပါဝင်တဲ့ Editor အပေါ်လေးကိုရွေးရှိထားပါတယ်ရှင်ဒီမှာတော့ပေါ့နော် Editorခေါင်းစဉ်ပေးထားတာပေါ့နော်စမိုးစုံများတခစ်ဆန်းပြီဆိုပြီးတော့ဒီမှာခေါင်းစဉ်ပေးထားပါတယ်စမိုးစုံဥပဒေကြမ်းကိုလည်းအများပြည်သူတို့သိရှိလေ့လာပြီးပြည်ထောင်စုလက်တော်ရုံးတို့အကြံပြုနိုင်ရန်အတွက်ကိုမေလဆန်းမှာစပြီးတော့ပေါ့နော်နိုင်ငံပိုင်သတင်းစာတွေမှာဖော်ပြခဲ့ပါတယ်တဲ့ဒီဥပဒေမှာဆိုလို့ရှိရင်ပေါ့နော်အဓိကအဖြစ်ဒီစမိုးလုပ်ငန်းနဲ့စမိုးစုံဖွံ့ဖြိုးတိုးတက်ရေးဗဟိုကော်မတီဒေသဆိုင်ရာကော်မတီစီမံခန့်ခွဲရေးကော်မတီများဖွဲ့စည်းခြင်းစမိုးစုံတတ်မှတ်ခြင်းတည်ထောင်ခြင်းယင်းနှစ်တည်ဆောက်သူယင်းနှစ်မြုံနယ်သူတို့ဤတာဝန်နဲ့လုံပိုင်ခွင့်ကင်းလက်ခွင့်များမြေအုံပြုရှင်ပတ်ဝန်းကျင်ထိန်းသိမ်းရေးစီမံဆောင်ရွက်ရှင်များဝင်ငွေခံကောက်ခံရှင်စမှုဆောင်လုပ်ငန်းများအားလည်းအခွင့်အရေးခံစားခွင့်ပြုရှင်စမှုဆောင်များမှာဒါအောင်မြင်စွာပေါ့နော်လေပတ်လောက်ကိုင်းနိုင်ဖို့အတွက်ကိုဒါစီမံဆောင်ရွက်ရှင်နဲ့စီမံခန့်ခွဲမှုဆိုင်ရာအငင်းပွားမှုများဖြစ်ရှင်ရှင်စီမံခန့်ခွဲမှုဆိုင်ရာပြည်တယ်များချမှတ်ရှင်နဲ့အယူခံရှင်တာမြင့်ရှင်များနဲ့ပြည်တယ်များစသည့်အခန့်ပေါင်း20ကျော်ပါဝင်သောကြေပြန့်သောဥပဒေကြမ်းဖြစ်ပါတယ်တဲ့ဒါကတော့ဒီဥပဒေကြမ်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဒါရေးသားထားတာပါရှင်မြန်မာနိုင်ငံမှာဆိုလို့ရှိရင်ပေါ့နော်1990ပြည့်လွန်ကာလများကလေးကလည်းနိုင်ငံတော်ဝန်မှာရှိတဲ့ဒါမျိုးများမှာဆိုလို့ရှိရင်ပေါ့နော်စမှုစုံများတည်ထောင်တဲ့အခါမှာလည်းဒါရန်ကုန်မြို့တမြို့တွေမှာပင်ပေါ့နော်စမှုစုံ28စုံအထိရှိခဲ့ပါတယ်တဲ့တိုးပင်မဲ့လည်းနှစ်ပေါင်း30နှစ်ပါကြာမြင့်ပြီဖြစ်တော့လေဒီစမှုစုံတွေဟာပေါ့နော်ဒါလေးစစ်မီပုံမှန်မရရှင်စက်ရုံများအနေနဲ့ပေါ့နော်ကိုထူကိုထားနဲ့လေးစစ်တန်းအားရရှိအောင်လှုပ်ဆောင်နေရရှင်ရေတမ်းမရရှိနိုင်သေးရှင်တဲ့ဇုံအတွင်းမှာဆိုလို့ရှိရင်လမ်းများရေနှုတ်မောင်းများအလွန်အမင်းပျက်စီးနေရှင်ကျမရေးဆောက်ရှောက်မှုစနစ်များအားနည်းနေရှင်စေကံမဲ့ကျူးကျော်နေထိုင်သူများကြောင့်လည်းရေစည်းရတာပြည့်ဝရှင်ကျူးကျော်သူအချို့ဒါစက်ရုံရှိတေးထို့ကလည်းမင်းမေးဆရိုက်ဆန်ဆန်ပြုမှုနေထိုင်ရှင်တွေဒါဇုံများအတွင်းမှာဆိုလို့ရှိရင်ပေါ့နော်အမန်တကယ်စက်ရုံမတိဆောက်ပင်းနေပေါ့နော်မြေစည်းကစားရင်ယူရင်ရှက်ဖြင့်ဝေလောင်ထားသောဒါမြေခွက်လက်များအများပြားရှိနေခြင်းတို့မှာလည်းစက်မှုစုံများတည်ထောင်ခြင်းဤမူလယူရင်ရှက်များအပေါ်မှာဒါပြည့်ရည်ပြုသလိုဖြစ်နေပါတယ်တဲ့ဒီအတွက်ပေါ့နော်ဒီအတွက်ကြောင့်မို့လို့လေဒီစမှုစုံအများစုမှာဆိုလို့ရှိရင်ပေါ့နော်ကုန်ထုတ်လုပ်မှုတွေကျဆင်းလာတဲ့ဖွံ့ဖြိုးတင့်တလောက်ပေါ့နော်မဖွံ့ဖြိုးတဲ့အနေအထားနဲ့လေနှစ်ပေါင်းများစွာရပ်တည်နေရရှိဖြစ်ပါတယ်နဲ့ဒါပေမဲ့လေအခုဥပဒေကြမ်းမှာဆိုလို့ရှိရင်ပေါ့နော်စမှုစုံဥပဒေမပြတ်ထမ်းမီကလေးကတည်ထောင်ပြီးဖြစ်တော့စမှုစုံများဤဥပဒေပါပြတ်ထမ်းအရှင်များနဲ့ညီညွတ်စီရင်လှုပ်ဆောင်ရမည်ပြတ်ထမ်းရှင်များပါဝင်ပြီဖြစ်ရတဲ့အင်အားဖြင့်ရှင်းနေနေတော့မြမစမှုစုံများပြန်လေဖွံ့ဖြိုးတိုးတက်ရေးအတွက်ကိုလည်းများစွာအထောက်အကူပြုစင်ပြီဖြစ်ပါတယ်တဲ့နောက်ဆုံးဒီမှာရေးသားထားတာတော့ပေါ့နော်စမှုစုံများကိုလည်းနိုင်ငံတော်ဤစီးပွားဖွံ့ဖြိုးတိုးတက်မှုဆိုင်ရာမူပေါင်းများနဲ့ညီနဲ့စနစ်တကျစီမံလုပ်ကိုင်နိုင်ပါလေဈေးကွက်ရရင်ပြိုင်နိုင်သောစမှုလုပ်ငန်းများဖြစ်လာပြီးတော့လည်းရေရှည်ဖွံ့ဖြိုးရေးအတွက်အကျိုးဖြစ်ထွန်းစေမိဖြစ်ပါတယ်တဲ့ဇုံအသစ်များတည်ထောင်ရှင်းကိုအငင်းပေါ်စရာမရှိပေမဲ့ပေါ့နော်လက်ရှိအနေထားရမှာဆိုလို့ရှိရင်လေပတ်နေစီဖြစ်တဲ့စက်မှုစုံများဤအာနေရှယ်များနဲ့လိုအပ်ချက်များကိုလည်းအစောတင်နေဖြစ်စီဆောင်ရွက်ပင်လိုအပ်နေပါတယ်တဲ့
ဒါမှပေါ့နော်ပြည်တွင်းပြည်ပနိုင်ငံရှားယင်းနှိမ့်မြုံနယ်မှုများကိုဆွေးဆောင်နိုင်ပြီးတခက်ဆန်းလာပြီးစမှုဆောင်များ၏ကုန်ထုတ်လုပ်မှုများမှာတဆင်းနဲ့ဖွံ့ဖြိုးရေး လမ်းကြောင်းပေါ်တော့ဗောနော်ရောက်ရှိလာပြီးဖြစ်ကြောင်းဆက်နော်ချင်းကရှုမြင်အပ်ပါတယ်ဆိုပြီးတော့ဒီမှာရေးသားထားပါတယ်ဒါတော့စမှုဆောင်နဲ့ပတ်သက်ပြီးတော့ဗောနော်ဥပဒေချမ်းနေဒါအရင်တော့မရှိခဲ့ဘူးဗောနော်မရှိခဲ့တဲ့အတွက်ဒီစာချုပ်စာထဲနေရရပြီးလှောက်ဆောင်ခဲ့ရတဲ့အခုမှဥပဒေချမ်းပေါ်လာပြီးဆိုတော့ဗောနော်နောက်ပိုင်းမှာစမှုဆောင်တွေပို့ပြီးတော့ကောင်းဝင်လာနိုင်မလားဆိုတဲ့ဟာက
ောင်းလိုက်ပါတဲ့လေရင်တစ်စင်းမတော်တဆဖြစ်သွားရေးတဲ့တောင်မှန်ကျိုးကကိုရဲတွန့်ခောက်ပျက်စီးခဲ့ပြီးတဲ့18ဦးထဏ်ရာရှိခဲ့ပါတဲ့ရန်ကုန်ပြည်ပြည်ဆိုင်ရာလေစိတ်မှာမေလ10ရက်နေ့ညနေ 6:52 မိနစ်ခန့်အနက်ဘိုင်မန်ဘင်္ဂလားဒေ့ရှ်လေကြောင်းလိုက်ပါတဲ့လေရင်တစ်စင်းဆင်းသက်စင်းနဲ့မတော်တဆဖြစ်သွားခဲ့ရေးတဲ့လေရင်တောင်မှန်ကျိုးကကိုရဲတွန့်ခောက်ပျက်စီးခဲ့ပြီးတဲ့လေရင်မှုအပါဝင်18ဦးထဏ်ရာရရှိကြောင်းသတင်းရရှိပါတယ်ဆိုပြီးရေးသားထားပါတယ်လေမတော်တဆမှုကြောင့်ဒဏ်ရာရှိသူတွေရဲ့လေမှုအမှုတန်း5ဦးနဲ့တဲ့ခီးတဲ့73ဦးလို့ဖြစ်ကြောင်းလည်းသိရှိရပါတယ်တဲ့ဒါနဲ့ပတ်သက်ပြီးဒီရန်ကုန်လေစိတ်ကဒီဒုတိယညွှန်ကြားမှုချုပ်ဦးရဲထွတ်အောင်ကပြောထားတာဆိုရင်တော့ရန်ကုန်လေစိတ်ကိုတဲ့ဆင်းလာတဲ့ဘိုင်မန်ဘင်းကလေကြောင်းလိုက်ကတဲ့လေရင်တစ်စင်းပြေးလန်းတဲ့ဘီထီရတဲ့နေရာမှာမထိပဲတဲ့နောက်ကျသွားပြီတဲ့ပေ 6,000 လောက်ရောက်မှတဲ့ပြေးလန်းတဲ့ဘီသွားထိရဲ့နောက်ကျသွားလို့ပြန်တက်ဖို့ကြိုးစားတဲ့အခါမှာလည်းမတက်နိုင်တော့ပဲတဲ့ပြန်ကျပြီးပြေးလန်းအဆုံညာဘက်ထိတ်ကိုတဲ့ပြန်ကျတယ်တဲ့လေရင်တောင်မှန်တစ်ခုကြိုးပြီးကိုယ်တည်းတွန့်ခေါက်ပျက်စီးသွားတယ်ဆိုပြီးတော့သူကပြောထားပါတယ်လေရင်မတော်တဆမှုကြောင့်ရန်ကုန်ပြည်ပြည်ဆိုင်ရာလေစိတ်အဆင်းသက်မဲ့ပြည်တွင်းပြည်ပလေကြောင်းလိုက်များမှာတဲ့လေရင်များနဲ့ရန်ကုန်လေစိတ်မှာထွက်ခွာမဲ့လေရင်များမှာတဲ့အတက်အဆင်းပြီးလုံနိုင်ခြင်းမရှိပဲတဲ့ရန်ကုန်လေစိတ်အားခိတ္တပိတ်ထားခဲ့ရပြီတဲ့ည9နာရီတွင်တဲ့လေရင်ပြေးလန်းအောင်ပြန်လည်ဖွင့်လှစ်ပေးကြောင်းလည်းသိရှိရပါတယ်။ဒါနဲ့ပတ်သက်ပြီးခုနဒီမှာဟိုဥယျာထုတ်အောင်ထပ်ပြောထားဆိုတော့ပြေးလန်းပေါ်မှာမတော်တဆဖြစ်ပွားပြီးလေရဲ့အပိုင်းစတွေလွင့်ကျန်နေရကြောင်းနဲ့လေစိတ်ပြေးလန်းကိုအမြန်ဆုံးပြန်လည်ရှင်းလင်းပြီးတဲ့လေရင်တွေအတက်အဆင်းပြုတ်လုံနိုင်အောင်နဲ့ဆောင်ရွက်ခဲ့ပါတယ်တဲ့။ပြေးလန်းကိုရှင်းလင်းပြီးည9နာရီ10မိနစ်မှာလေစိတ်ကိုပြန်ဖွင့်နိုင်ခဲ့ပါတယ်တဲ့။ဒီလေမတော်တဆဖြစ်ပွားပြီးနောက်ရန်ကုန်လေစိတ်မှာလူမှုကူညီရေးကစေးဖွဲ့ရဲ့လူနာတင်အနေနဲ့ကူညီမှုတွေလည်းပြုလုပ်ခဲ့ပါတယ်တဲ့။ဒီလေရာဆိုရင်တဲ့ခီးစဉ်အမှတ် BG060 ဖြစ်ပြီးတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဓာကာမြို့မှာရန်ကုန်မြို့သို့ပြန်တန်းလာခြင်းဖြစ်ကြတဲ့လေမှုလေရင်အမှုတန်း6ဦးတဲ့ခီးတဲ့28ဦးတဲ့စုစုပေါင်း34ဦးပါဝင်ကြောင်းသိရှိရသည်ဆိုပြီးတော့ရေးသားဖော်ပြထားပါတယ်။ဒါဆိုမနေ့ကဆိုရင်ဒါဖြစ်ဖြစ်ချင်းမှာဆိုရင်ဒါလူနာတွေကိုဒါမြောက်ကလာဆေးရုံကိုဒါပို့ဆောင်ပြီးတော့ကုသတာပေါ့နော်။ဒီနောက်ညပိုင်းမှာတော့ဒီရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကနေပြီးတော့ဒါလူနာတွေတွားရောက်ကြည့်ရှုပြီးတော့ဒီမြောက်ကလာဆေးရုံကနေပြီးတော့ဒါရန်ကုန်ပြည်သူ့ဆေးရုံပြည်သူ့ဆေးရုံကိုပြောင်းရွှေ့ပြီးတော့ဒါအခုလက်ရှိမှာပြည်သူ့ဆေးရုံမှာကုသနေရလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တော့ဒီ 7 day daily မှာပါဝင်တဲ့သတင်းလေးကိုဖတ်ပြပေးပါမယ်ရှင်။ဒီမှာသတင်းကောင်းစဉ်ပေးထားတာတော့ပေါ့နော်။ဖန်နဲ့တဲ့ကလေးအကျဉ်းထောင်များမှာထောင်စုတဲ့သမ္မတရေလွှဲငင်းစံတော်ခွင့်တန်းလူရာရေးကိုဒါတောင်းဆိုဆန္ဒပြခဲ့ကြပါတယ်ဆိုတဲ့ဒီကောင်းစဉ်လေးပေါ့နော်။သတင်းရှိကိုပြောပြပေးပါမယ်ရှင်။နိုင်ငံတော်သမ္မတဦးဝင်းမင်းကလည်းမြန်မာနှစ်သစ်ကိုကာလနောက်ပိုင်းတတိယအကြိမ်လွှဲငင်းချမ်းသာခွင့်ပေးပြီးနောက်တနည်းမေလ6ရက်မှာဆိုလို့ရှိရင်ပေါ့နော်ဖန်နဲ့လည်းကလေးအကြိမ်ထောင်မှအကျဉ်းသားများကလည်းလွှဲငင်းချမ်းသာခွင့်တင်းလူရာရေးအပါအဝင်နဲ့၎င်းတို့ဤလိုအပ်ချက်များတွဲနဲ့ဆန္ဒထုတ်ဖို့တောင်းဆိုခဲ့ကြပါတယ်တဲ့။ကရင်ပြည်နယ်မှာရှိတဲ့ဖန်အကြိမ်ထောင်မှာဆိုလို့ရှိရင်ပေါ့နော်မေလ9ရက်ည9နာရီခန့်ကစတင်ကလည်းအကြိမ်သားများကအော်ဟိုက်ဆန္ဒထုတ်ဖော်ပြီးတော့လည်းစကိုင်းတိုင်းဒေသကြီးကလေးမြို့မှာရှိတဲ့တော့မော်လာအကြိမ်ထောင်မှာဆိုလို့ရှိရင်ပေါ့နော်မေလ10ရက်နေ့နနက်ကနေစပြီးတော့လည်းအကြိမ်သား2000ကျော်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။အကြိမ်သားများကလွန်ငင်းရှန်တာခွင်ဒန်းလူရရဲ့သတင်းမီဒီယာများနဲ့တွေ့ဆုံခွင့်ရရဲ့သက်ဆိုင်ရာတာဝန်ရှိသူများနဲ့တွေ့ဆုံခွင့်ရရဲ့လူခွင့်ရေးကော်မရှင်နဲ့တွေ့ဆုံခွင့်ရရဲ့လေတောင်းဆိုပြီးတော့ပေါ့နော်ဌာနဆိုင်ရာတာဝန်ရှိသူများပါဝင်သည့်စီမံခန့်ခွဲမှုကော်မတီကလည်းအကြိမ်ထောင်အတွင်မှာဝင်ရောက်ညှိနှိုင်းခဲ့ပါတယ်နဲ့ကျွန်တော်တို့နှစ်ချက်ကိုညင်တိုင်းပြခဲ့ပြီးတဲ့ပြည်လီတော့ပါတယ်လေမီဒီယာနဲ့တွေ့ပေးတယ်တာဝန်ရှိသူတွေနဲ့တွေ့ပေးတယ်ကျွန်တော်ကိုဆက်လက်တင်ပြပေးမယ်လို့ညင်တိုင်းတာတွေလို့တော့လေသူတို့ကျင်းနေကြတဲ့အဆင်ပြေတော့တယ်ဆိုပြီးတော့လေဒါကလင်းမျိုးနဲ့စီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌဦးညင်ညင်ကဒီမှာပြောထားပါတယ်အကျဉ်းသားဦးရေလေ2031ဦးရှိသေးတာမော်လိုက်ကလေးအကျဉ်းထောင်အတွင်းမှာဆိုလို့ရှိရင်ပေါ့နော်အကျဉ်းသားများဆန္ဒထုတ်ဖော်မှုဟာဆိုလို့ရှိရင်ညင်တိုင်းမှုပြင်နေပြီးနောက်လေမေလ10ရက်နေ့နေ့လေ12နာရီခွင့်နဲ့အပြီးတက်ခဲ့တာဖြစ်ပါတယ်နဲ့ဒီဖန်ကျင်းထောင်မှာဆိုလို့ရှိရင်ပေါ့နော်မေလ9ရက်နေ့ည9နာရီခန့်ကစတင်တော့အကျဉ်းသားများဤဆန္ဒပြတောင်းဆိုမှုဟာဆိုလို့ရှိရင်ပေါ့နော်မေလ10ရက်နေ့နေ့လယ်မှာပုံမို့အချိန်မြင့်တက်လာပြီးတော့လေမိတဲ့ကားများပါလုံခြုံရေးယူခရတွေဟူတာဒေတာခန့်တွေကပြောပါတယ်တယောက်ကလည်းရှေ့အတိုင်းနေလဲနောက်ကလိုက်អော်ပြီးလေဒိုးရေလို့អော်တန်နေကြတယ်လေဘားတွေတောင်းဆိုလေတော့ရှင်းရှင်းလင်းလင်းမသိဘူးဆိုပြီးတော့လေဒီမှာအကျဉ်းထောင်ဤအပြင်ဆေးလုံခြုံရေးအဖွဲ့ဝင်မှာပါဝင်ခဲ့တဲ့သူတူဦးရေပြောကြားချက်လေးကိုဒီမှာရေးသားထားတာပါ
မေလာရှိရနေနေလေကလည်းအချင်းထောင်တွင်မှာတင်တဲ့တန်တစ်ချက်ကြားပြီးတော့လေရင်းမှာရစ်တက်ဖို့ဝင်တူထံမှာတင်တဲ့ချင်းမတော်တဆပေါ့ချင်းဟူတရပြီလေမြေပြင်ကွင်းစင်တင်းလိုက်နေတော့လေတင်းထောက်တူကပြောပါတယ်လေရစ်တက်ဖွေထံဆက်သွေးမင်းမြတ်နေအခါမှာလေဆက်သွေးလို့မရခဲ့ပါဘူးတဲ့ကရင်ပြည်နယ်အစိုးရဖွင့်မဲ့ဝင်ပြည်နယ်ဒါတိုင်းရင်းသားရေးရာဝန်ကြီးဥမင်းတင်ဝင်းကလေဖန်အချင်းထောင်တွင်မှာဆန္ဒထုတ်ဖော်မှုအကြောင်းကိုသိရှိတော်လေးလေပြောကြားခြင်းမရှိဟုပြောဆိုပါတယ်ဆိုပြီးတော့ဒီမှာတတိယမှာရေးသားထားပါတယ်ရှင်ဒါကကြတော့ဗောနောသမဏေဒါလွင်ငင်းချက်တော်ခွင့်ပေးပြီးတဲ့နောက်ပိုင်းမှာအခုလိုစူပူမွေနဲ့ပတ်သက်ပြီးတော့လေဒါအချင်းသားတူကဗောနောဒီ online ဆာမင်နာတွေမှာ live လွင်ပြီးတော့ဗောနောစူပူမွေနဲ့ပတ်သက်ပြီးတော့ live လွင်တာကိုတွေ့ရတယ်အဲ့ထဲမှာဆိုလို့ရှိရင်မျိုးစူပူတဲ့အတွက်ဗောနောမနေ့ကတာညအောင်မို့ရောအချင်းထောင်မှာဆိုလို့ရှိရင်ဒါတင်းနေနေနဲ့ဒါပြစ်ခတ်မှုတွေဖြစ်ပေါ်ခဲ့ပြီးတော့တချို့ဟာဒဏ်ရာရရှိခဲ့တယ်ဗောနောတချို့ကြတော့ဒါတေဆုံးတဲ့အထိရှိခဲ့ဆိုပြီးတော့လေပေါ့နော်ဒီသူ့ရဲ့ဒီဗီဒီယိုဖိုင်မှာပျော်ထားတဲ့အခုလိုအချင်းသားတူကပေါ့နော်ဒါဗီဒီယိုဖိုင်တင်ပြီးတော့ပေါ့လေအွန်လိုင်းမှာဒီလိုမျိုးတင်ထားတဲ့အပေါ်မှာတချို့တွေကဝေဖန်မှုတွေရှိနေပေါ့နော်အချင်းသားကဖုန်းကုန်းလို့ရလားဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးတွေဒါအွန်လိုင်းဆာမျက်နှာတွေမှာဝေဖန်မှုတွေတွေ့နေရတာဖြစ်ပါလေရှင်ဒီသတင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဟုတ်ကဲ့ရှင်ဒီတတိယကြိမ်ဒီလူငယ်ချမ်းသာခွင့်မှာလဲဒါဟိုမွေးစေဝါမှုနဲ့ဒါထောင်ကျနေတဲ့သူတွေအများဆုံးပါဝင်နေဆိုပြီးတော့သတင်းတွေမှာတွေ့ရှိရပါဖြစ်ပါတယ်ဟုတ်ကဲ့ရှင်နောက်ထပ်ဒီသတင်းတစ်ပုဒ်အနေနဲ့ကဒီ The Voice Daily မှာပါတဲ့အားကစားသတင်းလေးပါWhat MMA award ဆုတွဲတဲ့သူ့ကိုမဲပေးရင်အောင်လာအန်ဆိုင်တိုက်တွန်းထားတဲ့ဆက်သတင်းလေးပါ MMA ဘတ်စုံနဲ့ကိုကံပညာပြိုင်ပွဲလောကကြီးတဲ့အချိန်ကကြီးမားဆုံးဆုပေးပွဲတစ်ခုဖြစ်တယ်တဲ့ What MMA award ဆုပေးပွဲရွေးချယ်မဲ့အစည်းအဝေးတဲ့မြန်မာနိုင်ငံကိုစားပြုကချင်တိုင်းရင်းသားတဲ့ကိုကံပညာဆုံးတိုက်ခိုက်ရေးသမားတဲ့ MMA fighter တဲ့အောင်လာအန်ဆိုင်စကတင်စင်းမှာပါဝင်လဲရှိပြီတဲ့အဲ့ဒီဆုတွဲပရိသတ်တွေက online ကတိုက်ရိုက်မဲပေးနိုင်အောင်သိရှိရပါတယ်တဲ့အေဘီနာကုံပိုင်းကထုတ်ပြန်ထားတယ်တဲ့အဲ့ဒီစကားတင်စင်းမှာဆိုရင်တဲ့အောင်လာအန်ဆိုင်မှာစုအမျိုးအစားနှစ်ခုစလုံးတွေတဲ့ရာထားချင်းခံရပြီတဲ့အဲ့စုတွေကလူတိများတဲ့ UFC ပြိုင်ပွဲမှာတဲ့ထိတ်တန့် MMA တဲ့ကစားသမားများနဲ့အတူအောင်လာအန်ဆိုင်မှာထဲသွင်းရေးချယ်ထားရင်ခံရချင်းဖြစ်ပါတယ်တဲ့အဲ့စုနဲ့ပတ်သက်ပြီးအောင်လာအန်ဆိုင်ကပြီမှသူပြောထားတာဆိုရင်တော့ဒီလိုစုမျိုးမှာကျွန်တော်ပါနေတာသိရတယ်တဲ့ကျွန်တော်ကိုယ်တိုင်တွက်ကောကျွန်တော်ပြည်သက်တွေနဲ့တဲ့နိုင်ငံတွက်ရောတဲ့ဂုဏ်ယူရပါတယ်တဲ့ကျွန်တော်အနေနဲ့နိုင်ငံတကာပြည်သက်ကပေးတယ်တဲ့ဗုဒ္ဓတွေထဲတဲ့ကျွန်တော်နိုင်ငံကပေးမဲ့ဗုဒ္ဓတွေကိုတဲ့ပို့ပြီးလိုလိုလားလားလက်ခံယူခြင်းပါတယ်ဒီစုဟာကျွန်တော်ကိုနိုင်ငံတကာအလဲမှာတဲ့ပိုမိုလူတိတာမဲ့အပြင်တဲ့ကျွန်တော်တို့နိုင်ငံကိုလည်းလူပိုပြီးလူတိများလာစေမဲ့အခြေအနေမျိုးလည်းဖြစ်ပါတယ်ဆိုသူကပရိသတ်တွေကိုတိုက်တွန်းထားပါတယ်အဲ့ဒီစုတွေတော့ကစားသမားတဦးချင်းစီအားပရိသတ်များကစုပေးပဲ website ဖြစ်တယ်ဒီမှာ website နာမည်ကိုတော့သူကြီးသားဖော်ပြထားပါတယ်အဲ့ရနေပြီးမဲပေးနိုင်ပြီတဲ့ပရိသတ်အများဆုံးမဲပေးခြင်းခံရတဲ့ကစားသမားတွေကိုတဲ့ရွေးချယ်ပြီးတော့စုချင်းမြင့်သွားမှလည်းဖြစ်ပါတယ်တဲ့ MMA fighter အောင်လာအန်ဆန်းမှာလက်ရှိတွင် one championship ပြိုင်ပွဲများတဲ့စာချုပ်ချုပ်ဆိုထားပြီးတဲ့ middleweight နဲ့light heavyweight အဆင့်ကမ္ဘာချန်ပီယံကမ္ဘာများရရှိထားသူဖြစ်ပြီးတဲ့ယခုနှစ်မှာတော့သူအတွက်စိန်ခေါ်မှုကြီးမားတဲ့ပွဲစဉ်တစ်ခုဖြစ်လာမယ်တဲ့ heavyweight champion နဲ့ Badan Biran နဲ့တရှင်ပြန်ရမယ် light heavyweight champion ကာကွယ်ပွဲတဲ့စတင်ပြင်ဆင်နေတဲ့ဆိုပြီးတော့ဒီမှာရေးသားဖော်ပြထားပါတယ်ဒါတော့ဒီမြန်မာပြည်သက်တွေနေနဲ့ပြန် online ဆိုင်ကိုဒါ voting နေပေးလို့ရပါတယ်ရှင်ဒီလို voting များမယ်ဆိုရင်ဒါမြန်မာနိုင်ငံအတွက်သွားဂုဏ်စရာတစ်ခုလည်းဖြစ်ပါတယ်စုရမယ်ဆိုပြီးပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဒါသတင်းတွေကိုလေးဒါဆုံဆုံလင်းလင်းဖက်ပြပြီးတော့ပြီးဆိုတော့ပေါ့နော်ဒီစီရင်ရဲ့နောက်ဆုံးအနေနဲ့ပေါ့နော်ဒီကာတွန်းလေးနဲ့နှုတ်ဆက်ရှင်ပါတယ်ရှင်ဒီကနေ့ရွေးချယ်ထားတဲ့ကာတွန်းကတော့ဒီဆန်တော်ရှင်ရဲ့ဆာမျက်နှာဆစ်ရှင်မှာပါဝင်တဲ့ကာတွန်းလေးပါဒီကာတွန်းလေးကတော့လက်ရှိဒါပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့ဒါမီးပြတ်တာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကာတွန်းစင်ဟာရာစာတာစီရပေါ့နော်ပုံဖော်ထားတဲ့ကာတွန်းလေးပါစူးစမ်းကြပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီနေ့အတွက်သတင်းသားဘော်ကဖတ်ဆရာများစီစဉ်ကိုဒီတွင်ပဲဇန်နာဝင်ပြပါရှင်ကြည့်စုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်